ကျွန်တော်အခွင့်ရတဲ့အခါမှာဗမာလူမျိုးများအားလုံးရဲ့ခေါင်းဆောင်အနေနဲ့နေပေါ်လူမျိုးများကိုနှုတ်ခွန်းဆဲရတဲ့အခွင့်ရတဲ့အတိုင်းနှုတ်ခွန်းဆဲလိုက်ပါတယ်အရင်ခေတ်တုန်းကတော့ကျွန်တော်တို့ဗမာသားဟာအနောက်ဒဇိမ့်ပြေပြေလူမျိုးများဘက်ကသာလှည့်ပြီးတော့လွှင့်ကြရတာပါပဲကိုယ်တော်ကျွန်တော်တို့ဟာမမမမရပ်ပြီးတော့အရှိတိုင်းပြည်မြတ်နေပေါ်နိုင်ငံကြီးထိတိုင်အောင်အပန်လွှင့်နေလူမျိုးများကိုယ်ခါမှာကျွန်တော်ရဲ့အပန်ဟာဗမာအပန်လို့ပြောရင်လည်းမမှားပါဘူးနော်ကျွန်တော်ဟာနှစ်ပြည်ယခုဗမာပြည်နဲ့နေပေါ်ပြည်ကြီးရေမြေချာနေတာကြောင့်ကျွန်တော်လက်လှမ်းပြီးတော့နေပေါ်လူမျိုးများကိုနှုတ်ဆက်ခြင်းပြတဲ့လက်တော့မလှမ်းနိုင်ပါဘူးဒါကြောင့်အပန်းလှမ်းပြီးတော့ကျွန်တော်နှုတ်ခွန်းဆက်ရတာပါပဲမကြာမီကဗမာပြည်စစ်မြေပြင်ပေါ်မှာလဲကျွန်တော်တို့ဗမာများဟာတော့သွေးနဲ့ချွေးနဲ့မိတ်ဆက်ခဲ့တာလဲနေပေါ်လူမျိုးများရဲ့အသီးမြင့်မြင့်ပါခုအခါမှာကျွန်တော်တို့လူမျိုးနှမျိုးရဲ့အလိုဌာနများဟာဤကဲ့သို့မိတ်ဆက်ခြင်းအားဖြင့်လုံးဝပြည့်စုံနိုင်မယ်လို့ကျွန်တော်ကဗမာများရဲ့အစယုံကြည်ပါတယ်ကျွန်တော်တို့ဗမာလူမျိုးများကလည်းနေပေါ်လူမျိုးများရဲ့နိုင်ဝန်ကြီးပြောဆိုချက်များကိုလုံးဝယုံကြည်ပါတယ်နော်နေပေါ်လူမျိုးများဟာလဲကျွန်တော်တို့ရဲ့သွေးရင်သားရင်ဆိုတာလဲကျွန်တော်တို့ယုံကြည်စိတ်ချပါတယ်ထိုနည်းအတိုင်းကျွန်တော်တောင်းမှလိုတာကဗမာများကနေပေါ်လူမျိုးများကိုယုံကြည်တဲ့အတိုင်းဗမာများကိုလည်းနေပေါ်မိတ်ဆွေများကလုံးဝယုံကြည်ကြပါကျွန်တော်တို့ဟာများမကြာမီစစ်ဗမာမြေစစ်မြေပြင်ပေါ်မှာကိုကျွန်တော်တို့ဟာအတိအလင်းသက်ပေပြပြီးတော့ကျွန်တော်တို့ယုံကြည်လောက်တဲ့လူမျိုးပါလို့ကျွန်တော်တို့ပြခဲ့ရပါတယ်ထို့တိုင်းလည်းကျွန်တော်တထစ်ချယုံကြည်တာကကျွန်တော်တို့ဟာယခုနေပေါ်လူမျိုးများကသွေးနှင်းမြေရည်နှင်းစည်းစိမ်နှင်းအမျိုးမျိုးရင်းပြီးတော့အာရှတိုက်ခေတ်သက်တူတောင်ရေးကိုကြိုးပမ်းနေတဲ့အတိုင်းဤခေတ်သက်အတွင်းမှာသာကျွန်တော်တို့ဗမာလူမျိုးများဟာရဲ့အလိုဆန္ဒအဝဝဗမာလွတ်လပ်ရေးအလိုဆန္ဒဗမာကြီးပွားရေးစီးပွားရေးအလိုဆန္ဒအမျိုးမျိုးဟာဤရပ်နေပေါ်လူမျိုးများကတည်တောင်တဲ့ခေတ်သစ်ထဲမှာသာကျွန်တော်တို့ဤအလိုဆန္ဒများပြည့်ဝမယ်ဆိုတာကျွန်တော်တစ်ထစ်ချယုံကြည်ပါတယ်